ဘာမှချူလို့ချက်ချလုပ်စရာမရှိနေတဲ့အချိန်မျိုးတွေမှာ relax လေးဖြစ်မယ် stress လေးပြေပြီးတော့အပြင်းလေးပြေစင်မဲ့ game လေးတွေကိုဝင်မှာပြပေးမယ်ပထမဆုံး game လေးကဒီ Tower Driving ဆိုတဲ့ game လေးဒီ game လေးကကြတော့ကားမောင်းတဲ့ game လေးပေါ့နော်သူကဒီထဲမှာဆိုလို့ရှိရင်ဒီလို parking ထိုးခြင်းလားပြီးွားရှင် highway ပုံစံမျိုးနဲ့မောင်းခြင်းလားအမျိုးအစားတွေအများကြီးပဲရွေးလို့ရတယ်ပြီးွားလို့ရှိရင်ဒီ game မှာဆိုလို့ရှိရင်သူကစပြီးတော့ဆော့ပြီးဆိုတာနဲ့သူကဘယ်ကွေ့မလားညာကွေ့မလားဒီပေးထားတဲ့ duration minute အတွင်းမှာပေါ့နော်စီတရာတာကိုကင်ပြီးတော့လှည့်ပြီးတော့မောင်းပြီးတော့ဆော့ပေးရတာဒါပေမဲ့ဒီလိုမျိုးတနည်းအောင်တိုက်မိသွားပြီဆိုလို့ရှိရင်တော့တစ်ခါတည်းနဲ့ရှုံးရမှာပေါ့နော် mission ဖေးသွားမှာအဲ့လိုဆိုရင်တော့အဲ့ဒီ mission ကိုအစအနေပြီးပြန်ဆော့ရမှာပေါ့ကားကတိုက်မိတယ်ဆိုလို့ရှိရင်လည်းစုတ်သွားတတ်တယ်အဲ့လိုဆိုလို့ရှိရင်လည်းကိုယ်မှရှိတဲ့ပတ်စံလေးနဲ့ကားကိုပြန်ပြီးပြင်ဖို့လည်းမမေ့နိုင်ဘူးပေါ့နော်ကားစုတ်ကြီးနဲ့လည်းမျိုးတွေကိုရှောက်သွားမနေနိုင်ဘူးအဲ့ဒီကပထမဆုံး game လေးဒုတိယ game လေးကကြတော့ဒီ going ball ဆိုတဲ့ game လေးဒီ game လေးကကြတော့သူကဝင်ငယ်တော့လေဟိုကတော့ဒီ PC နဲ့ဆော့ကြတာလေဒီ balance ဆိုတဲ့ game လေးသူကဒီဘောလုံးလေးကိုသူဒီပေးထားတဲ့ဒီ broom ဟိုကရှိဒီတွားတာပေါ့နော်လှိမ့်ပေးရတဲ့ game လေးအဲ့ဒီ game လေးကဒီ going ball ဆိုတဲ့ game လေးနဲ့တော်တော်လေးဆင်တယ်ဒီမှာဆိုတော့ဒီမျိုးဖုန်းထဲမှာလည်းအလွယ်တကူဆော့လို့ရတယ်လေဒီဟာလည်းသူက level ကြီးအများကြီးပဲရှိတယ်ဒီ mission တွေကိုတစ်ခုပြီးတစ်ခုအောင်လုပ်ပြီးတော့အဲ့ဒီဘောလုံးလေးကိုလှိမ့်ပေးရင်းနဲ့ဆော့ပေးရတာဒီဘောလုံးလေးပြုတ်ချသွားတယ်ဆိုလို့ရှိရင်တော့ရှုံးသွားပြီပေါ့နော်အဲ့လိုဆိုရှင်အဲ့ level ကိုအစားအနေပြန်ပြီးဆော့ရတယ်နောက်ထပ် game လေးတစ်ခုကကြတော့ဒီ game လေးကလေဘုံကတော်တော်လေးကိုသဘောကျတယ်သူကလေတကယ်ကို stress ပြေစေရသလားပထမဆုံးဆော့ရတဲ့အနေမှာတော် level 50အောင်ပြောင်းဆော့လိုက်မိတာသူ့ရဲ့ game နာမည်က Builder Queen ဆိုတဲ့ game လေးဒီ game လေးမှာဆိုလို့ရှင်သူကဒီလိုမျိုး screen လေးကိုဖိပေးပြီးတော့အရှိကိုဆက်ပြီးသွားနေရပေါ့နော်အဲ့ဒီမှာသူကဒီအပေါ်ဘက်ထောက်မှာဆိုလို့ရှင်ဒီလိုမျိုးသူဝတ်စေခြင်းနဲ့ဒီ fashion ပုံစံကိုပြထားတယ်အဲ့ဒီအတိုင်းလေးကိုကိုကအနည်းဆက်ဆုံးဖြစ်အောင်လို့ကိုကရွေးပေးရမှာရွေးပြီးသွားပြီဆိုလို့ရှိရင်သူကဒီဘက်မှာနောက်ထပ်ကောင်မလေးတယောက်ရှိရဲ့အဲ့ကောင်မလေးနဲ့ဘသူကပို့ပြီးတော့သူပြထားတဲ့ဟာနဲ့အနည်းဆက်ဆုံးဖြစ်လဲပေါ့နော်အဲ့ဒါကိုဟိုဒီပါဆက်နဲ့ပြပြီးတော့ရွေးပေးပွားလို့ရှိရင်နောက်ဆုံးအနိုင်ရရှိရဲ့သူကကိုဆိုလို့ရှိရင်နောက်ထပ် level တစ်ခုတက်သွားပြီပေါ့အဲ့လိုခင်မျိုးလေးတော်တော်လေးကိုစောလို့ကောင်းတယ်စောက်ကြည့်ဖို့တည်းအကြံပေးခြင်းပါတယ်နောက်ထပ် game လေးတစ်ခုကကြတော့ဒီဟာကဒီဇယ်တောက်တဲ့ game နဲ့တော်တော်လေးဆင်တယ်ဒီဇယ်တောက်တာမှာသူကဒီ function ကိုပြောမှာပေါ့နော်ဒီ current dispose ဆိုတဲ့ game ဒီ game လေးကကြတော့သူက online ဖွင့်ပြီးတော့မှဆော့ရတာဒီဟာကကြတော့သူကဒီ online ပေါ်မှာကိုနဲ့ဆော့မဲ့နောက်ထပ် competitor တယောက်ကိုရှာပြီးတော့သူကတခါတည်းတယောက်တစ်လှည့်စီပေါ့နော်ဇယ်တောက်ရတဲ့ game ပုံစံမျိုးလေးဒီဟာလေးလည်းရိုးရှင်းရှင်းလေးပါပဲဆော့လို့တကယ်ကောင်းတယ်အထဲမှာနောက်ထပ်ဒီလိုမျိုး puzzle mode တွေအများကြီးပဲပါတယ်ဟိုကြိုက်တဲ့ဟာကိုရွေးပြီးတော့ဆော့လို့ရတယ်နောက်ဆုံးတစ်ခုကကြတော့ unblock me ဆိုတဲ့ game လေးသူကကြတော့အတုံးလေးတွေကိုရွှေ့ပေးရတာဒီမှာလည်းအဲ့လိုပဲ mode တွေအများကြီးပဲရွှေ့ပေးလို့ရတယ်ပြီးသွားလို့ရှိရင်ဒီလိုမျိုးအတုံးလေးတွေကိုရွှေ့ပေးပြီးတော့ဒီအနီအတုံးလေးကိုဒီဘက်ကပေးထားတဲ့အပေါက်လေးကိုချွတ်သွားအောင်လုပ်ပေးရမှာဒီ game ဆိုတော့တော်တော်လေးလည်းလွယ်တယ် level တွေများလာရင်တော့ပို့ပြီးတော့ခတ်လာမှာပေါ့နော်အဲ့လိုပုံစံမျိုးလေးဒီနေ့ပြပြပေးခဲ့တဲ့ game လေးတွေကအားလည်းချိန်မှာအပြင်းလဲပြင်းမဲ့ stress လဲပြေစေမဲ့ game လေးအကြောင်းပြပြပေးခဲ့တာပါ video ပရိသတ်ကြီးအနေနဲ့လည်းဝမ်းဝါအောင်နောက်ထပ် blue game မျိုးတွေစောင့်စီခြင်းလဲဆိုတော့ comment မှာမှန်သွားပေးခဲ့ကြပါအောင်နော်အားလုံးပဲတတား